မင်္ဂလာပါရှင်ရှန်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့ဆုညံသားများကြောင့်ရှန်ကုန်မြို့ရင်းနေထိုင်သူများအကြမ်းအာရုံဆိုင်ရာရောဂါအဖြစ်များလာတဲ့သတင်းဖြစ်ပါတယ်ရှန်ကုန်မြို့ရင်းနေထိုင်သူများတွင်2021ခုနှစ်နောက်ပိုင်းအကြမ်းအာရုံဆိုင်ရာအားနည်းမှုရောဂါဖြစ်ပွားမှုများလာတယ်လို့သိရပါတယ်မြို့ရင်းလမ်းများတွင်ရှင်လန်းကျော်များပိတ်ဆို့နေတဲ့ချိန်မျိုးတွင်ရင်ချွတ်ရဲ့ဆူရှတဲ့ဟွန်းတန်များကိုကာလရှည်စွာကြားလာရခြင်းနဲ့အခုနောက်ပိုင်းတွင်တရက်စင်မီပြတ်တောက်တာကြောင့်မိဆက်များအချိန်ကြာမြင့်စွာဖွင့်ပြီးသုံးလာကြခြင်းတို့ကြောင့်အနီးနားနေထိုင်သူများမှာအကြမ်းအာရုံဆိုင်ရာတည်ရမှုအခြေအနေများကိုကြုံလာရခြင်းများရှိခဲ့တယ်လို့ဆိုပါတယ်အကြမ်းအာရုံဆုံးရှုံးခြင်းကိုအခုကဲ့သို့သောကြေလောင်ဆူညံတဲ့အတန်းများကိုအမြဲနားထောင်နေရခြင်းအပါအဝင်ဝတ်သက်လူမျိုးယောဂဘူးကုသဖြစ်ပွားခြင်းနားထိခိုက်နိုင်တဲ့ဆေးဝါးများအလွန်ကျွံတောက်မိခြင်းအသက်ရွယ်ကြီးရင်လာခြင်းမွေးရပါအကြမ်းအာရုံမကောင်းခြင်းအဖျားကြီးခြင်းလေးဖြတ်ခြင်းအုံနောက်တွင်အချိန်များဖြစ်ခြင်းစသည်တို့ကြောင့်နားလေးပြီးအကြအာယုံဆုံးရှုံးနိုင်တဲ့အခြေအနေများရှိလာကြောင်းနှစီကိုတစ်ခုခုဖြင့်ထိုးမိခြင်းနဖာကြီးများပိတ်နေခြင်းနားပိုးဝင်ပြီးကုဆတ်ခြင်းနားအတွင်းမှအယိုးထိခိုက်မိခြင်းနားအတွင်းသို့ပြင်ပမှအရာဝတ္ထုတစ်ခုခုဝင်ရောက်ခြင်းစတဲ့အကြောင်းရင်းများကလည်းအကြအာယုံဆုံးရှုံးခြင်းတို့ကိုခံစားရနိုင်ကြောင်းနားနှာခေါင်းရောဂါကုဆရာဝန်ကြီးများထံမှသိရှိရပါသည်ကမ္ဘာပေါ်ရှိလူသန်းပေါင်း120ကျော်မှာအကြအာယုံချုပ်ရင်းလျက်ရှိကြောင်းနဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့စစ်တမ်းတစ်ခုမှာဖော်ပြထားပြီးမြန်မာနိုင်ငံတွင်လူဦးရေရဲ့70ရာခိုင်နှုန်းဟာနားရောဂါတစ်ခုခုဖြစ်ပွားနေကြောင်းဆိုရစွာနားလေသူများမှာလူဦးရေ400ရာခိုင်နှုန်းရှိပြီးနားနှင့်ပတ်သက်တဲ့ရောဂါများအနက်တွင်နာတာရှည်နားပြည့်ရိုးရောဂါတက်ကြီးနားလေရောဂါမွေးခင်စာနှင့်ခလေးနားလေရောဂါနဲ့ဆူညံသံကြောင့်ဖြစ်တဲ့နားလေရောဂါတို့မှာဖြစ်ပွားမှုများကြောင်းကျန်းမာရေးဆိုင်ရာစစ်တမ်းတစ်ခုမှာဖော်ပြထားတယ်လို့သိရှိရပါတယ်ရှင်